အားလုံးပဲမင်္ဂလာပါရှင်ကျူကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့ဝတ်သားခရမ်းသီးချက်ဟင်းသီးချက်စားမှာဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီးထည့်ပါမယ်ရှင်စီးပူလာပြီဆိုရင်တော့ကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီဂျင်းလေးပါထည့်ကြိတ်ထားပါတယ်နော်ပြီးသွားရင်တော့ကျွန်မဆက်နှင်းထည့်ပါမယ်ရှင်ပြီးရင်တော့ကြာလေးပေါ့နော်ကြက်သွန်လေးတွေရဲတဲ့အထိမွေပေးရပါမယ်ရှင်ကျက်သွန်လေးရဲပြီးတော့မွေးလာပြီဆိုရင်တော့ကျမတို့ထုံးစံအတိုင်းပေါ့နော်မယုတ်သည့်အစိမ်းမှုတ်ထည့်ပါမယ်ရှင်ပြီးသွားရင်တော့ကြာလေးစီတက်ပါမယ်ရှင်ပြီးရင်တော့အရသာအတွက်ကျမငပြားကြီးထည့်ပါရှင်ချိုးမုတ်ကလေးထည့်ပါမယ်ရှင်ပြီးရင်တော့မွေးပေးပါမယ်ပြီးသွားရင်တော့ကျွန်မအရသာနေထားတဲ့ဝတ်သားတွေထည့်ပါရှင်ပြီးရင်တော့ဝတ်သားကိုကြာလေးလုံးပေးပါမယ်ရှင်ဒီဟင်းလေးကလည်းခရမ်းသီးလေးနဲ့ဝတ်သားနဲ့ချက်တဲ့အခါကျတော့ခရမ်းသီးရဲ့ချိုတဲ့ရတာလေးနဲ့ဝတ်သားရဲ့အချိုတန်းနဲ့တော်တော်လေးကိုမှချက်ပြီးတော့စားတဲ့အခါမှာတော်တော်ကိုကြိုက်ပါတယ်ရှင်။တငယ်ချင်းတို့လည်းချက်စားကြည့်ပါနော်။တော်တော်ကိုစားကောင်းပါတယ်ရှင်။ကြာလေးလုံးပေးရပါမယ်ရှင်။ပြီးသွားရင်တော့ကျွန်မခရမ်းသီးတွေထည့်ပါတယ်ရှင်။ခရမ်းသီးတွေတော့ကျွန်မဒီဝတ်သားလေးနဲ့ပေါ့နော်။မှွေပြီးတဲ့အခါကျရင်ခရမ်းသီးကိုနူးတဲ့အထိပေါ့။ခဏလေးအုပ်ထားပေးရပါမယ်ရှင်။အဲ့တော့ခရမ်းသီးနူးပြီးမှဒါကျမတို့ရေထည့်ရမှာဖြစ်ပါတယ်နော်အောက်မှာနည်းနည်းတူးမှဆိုတဲ့အတွက်ကျမရေလေးနည်းနည်းထည့်လိုက်ပါတယ်နော်ပြီးတော့ကျမအဖုံးလေးအုပ်ပြီးတော့တည်ပါမယ်ဟုတ်ကဲ့အခုဆိုရင်တော့ခရမ်းသီးလေးတွေကိုဟိုဘက်ဒီဘက်ဖုံးပြန်ဖွင့်ပြီးတော့လှန်ပေးပါတယ်ရှင်ခရမ်းသီးကိုနည်းနည်းလေးနှောအောင်ပေါ့နော်ဝတ်သားလေးလည်းကြာလေးလုံးအောင်အဖုံးလေးဖွင့်လိုက်နဲ့ပြန်ပြီးတော့မှွေလိုက်နဲ့ပေါ့နော်ကျမတို့ဝတ်သားကိုလည်းကြာလေးလုံးပေးတဲ့အထိခရမ်းသီးလည်းနူးတဲ့အထိပေါ့နော်လုပ်ပေးရပါမယ်ရှင်ပြီးရင်တော့ကျမရေထည့်ပါမယ်ရှင်ခရမ်းသီးလည်းနည်းနည်းနူးသွားပြီဝတ်သားလေးလည်းကြာလေးလုံးပြီးသွားပြီဆိုတော့ကျမရေထည့်ပါမယ်ရှင်ပြီးရင်တော့ဝတ်သားနဲ့ခရမ်းသီးနဲ့နူးဤနေအောင်ပေါ့နော်ကျွန်မအဖုံးအုပ်ပြီးတည်ပါတယ်ရှင်ပြီးရင်တော့စူလာတဲ့ခါမှာအဖုံးလေးဖွင့်ပြီးတော့မှွေပြီးတော့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်အဖုံးလေးဖွင့်လိုက်လှန်လိုက်ဟိုဘက်ဒီဘက်လှန်ပေးလိုက်ပေါ့နော်အဲ့လိုလေးလုပ်ပြီးတော့တည်ပေးရပါမယ်ရှင်ခရမ်းသီးကလည်းနူးဤနေမှာစားကောင်းပါတယ်နော်အဲ့ဒီအတွက်ကျွန်မခရမ်းသီးကိုနူးအောင်လို့ကျွန်မတည်ပါတယ်ရှင်ရတာနေကြည့်ပါမယ်နော်ရတာနည်းနည်းလေးပေါ်တဲ့အတွက်ကျွန်မစားနည်းနည်းထပ်ထည့်ပါတယ်ရှင်
ပြီးတော့တေချာလေးပြန်ပြီးမှွေပေးပါမယ်ရှင်ခုဆိုရင်တော့เนาะတော်တော်လေးလဲဒီခရမ်းသီးလေးတွေကတော်တော်လေးနူးနေပါပြီဝက်သားလည်းနူးနေပါပြီရှင်စီပြန်စားတဲ့လူကတော့စီပြန်လေးချပေါ့เนาะကျမတော့စီမပြန့်တဲ့ပြန်လေးပေါ့ချထားပါတယ်ရှင်အခုဆိုရင်တော့အရသာကောင်းမွန်နဲ့ဝက်သားခရမ်းသီးချက်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะ